American Solo ဖြစ်တဲ့လူဝင်းရဲ့2010ကအောင်မြင်ခဲ့တဲ့အကြောင်းကိုဒါသူနဲ့နှိုင်းယှဉ်ပြီးတော့ဒါတချင်ကိုဖန်တီးထားတဲ့ပုံစံဖြစ်ပါတယ်ဒါလူဝင်းဆိုတာတော့ကျွန်တော်တို့ဒီ hip hop လောကမှာလုံးဝနာမည်ကြီးတဲ့ artist တယောက်ဖြစ်ပါတယ်ဆိုတော့သူ့ရဲ့ဒီလူဝင်းရဲ့တချင်တွေထဲမှာဆိုရင်ကျွန်တော်တို့ Lollipop ဆိုရင်တော့ဒါလုံးဝအောင်မြင်ကြော်ကြားပြီးတော့လူသိများတဲ့တချင်တစ်ပုဒ်ဖြစ်တယ်ပေါ့နော်ဆိုတော့လူဝင်းရဲ့အကြောင်းတွေသိကျင်တယ်ဆိုရင်တော့ကျွန်တော်တို့ဒါတွားရောက်ပြီးတော့လေ့လာလို့ရပါပေါ့နော်ဒီတချင်ထဲမှာလည်းဒါသူကလူဝင်းနဲ့ခိုင်းနိုင်ပြီးတော့သူ့ကိုယ်သူဒီတင်စားထားတယ်ပေါ့နော်သူကအဲ့လိုမျိုးခစ်တစ် music တွေကိုဖန်တီးနေတဲ့သူများနဲ့မတူတဲ့ flow သူများနဲ့မတူတဲ့ flow တွေဖန်တီးတဲ့လူငယ်တယောက်အနေနဲ့ Yan Pass ကဒီထဲမှာထည့်ပြီးတော့သုံးရတဲ့စာသားရှိပါတော့ဆိုတော့ကျွန်တော်လည်းဒီတချင်းလေးကိုအတူတူနားထောင်သွားမယ်ပေါ့နော်ဆိုတော့ let's go ဒီမှာမြင်ရတဲ့ music video ဆိုရင်ကျွန်တော်တို့ဒါအရင်တော့ကဒီ2010ဒီလူ Waste ရဲ့ music video ပုံစံအနေနဲ့တူတယ်ဒီထဲမှာဆိုရင်ဒါလူ Waste ရဲ့ပုံတွေလည်းထည့်သုံးသွားတယ်ဒီ animation ထဲမှာအများကြီးပဲကျွန်တော်ဒီဘက်ခက်နဲ့မတူတဲ့ပုံစံမျိုးကိုကျွန်တော်ဒီထဲမှာဖန်တီးထားတာမြင်ရရပေါ့နော်ဒါကျွန်တော်ဒီဘက်ခက်2025နဲ့ music video ကိုကြည့်လိုက်လုံးဝအကွာကြီးပဲဗျာဒီအရင်တော့မှုမျိုးပြန်ရအောင်ဖန်တီးထားတာမျိုးမြင်ရပါတော့ကျွန်တော်အမြင်ရပါတော့ Yan Pass ရဲ့ဒါလွန်ခဲ့တဲ့တစ်ပတ်လောက်ကတစ်ပတ်တော့မရှိသေးဘူးပေါ့ထွက်ခဲ့တဲ့တခြင်းဖြစ်ပါတယ်ဆိုတော့ဒီ music ဒီနောက်ခံကြွရွာမှုကတော့ကျွန်တော်တို့ပြောစရာမလိုအောင်ဒီ223ရဲ့ Yan Pass ကတော့လုံးဝအမိုက်စားတွေပဲကျွန်တော်တို့ဖန်တီးနေတဲ့ခစ်တဲ့လူငယ်တယောက်ပေါ့နော်ခစ်တဲ့လူငယ်တယောက်မှာဒီတချင်ထဲမှာသူများတွေအားလုံးကဒီခစ်ရှစ်ကိုပြေးနေလဲချိန်မှာနော်ဒီအရှိကိုတွားနေလဲချိန်မှာသူကတော့နောက်ကိုပြန်ပြီးတော့တွားတယ်2010လူဝိတ်ရဲ့ပုံစံမျိုးကိုသူသဘောကျတယ်သူကြိုက်တဲ့ favorite rapper လည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဒီထဲမှာဆိုရင်ကျွန်တော်တို့ဒီစာသားကိုတုံးသွားတဲ့ Golden Tooth Dot ဆိုတာကတော့ကျွန်တော်တို့ဘာမှမရှိတဲ့ဘောကနေပြီးတော့သူရှေ့ကိုအများကြီးဒီလိုစင်စင်စူးစမ်းပြီးတော့တက်လာတယ်ဆိုတော့အနေထားကိုကျွန်တော်တို့ဒီထဲမှာစကလုံးရဲ့ flow ရရောဒီမှာခုံပြီးတော့ကျွန်တော်ဆိုရပါဘောနော်နော်ဒီစကလုံးမှာဆိုရင်ဒါကျွန်တော်တို့ရွှေမုံရတီပြောရတဲ့အကယ်ဒမီကတော့ရွှေမုံရတီပြောသွားတဲ့စကလုံးပေါ့နော်စကားတွေအများကြီးပြောအမှားတွေအများကြီးပါမယ်ဆိုတော့စကလုံးကိုကျွန်တော်စလန်းဖြစ်ဒီထဲမှာယူပြီးတုံးရတယ်နော်ဘာမှမသိရင်ဘာမှမပြောနဲ့ဆိုတဲ့စကလုံးကတော့ကျွန်တော်တို့ဒီမှာဘာမှမသိပဲဝေဖန်နေတဲ့ကောင်တွေဘာမှမပြောတာနေတာအကောင်းဆုံးပဲဆိုတဲ့ပုံစံမျိုးကိုဒီထဲမှာထည့်တုံးရတယ်နော်လုံးဝမမေ့ဘူးနော်တကယ်ဆောင်းဝမ်းမေ့တချင်းပြန်ပြီးတော့ဒီထဲမှာပြန်ပြီးတော့တချင်းထုတ်လာတဲ့ဒါ223ရဲ့ဒီ Yan Pass ကနေပြီးတော့ဒါပေမဲ့သူ့ဖော်တာကာတိုရဲ့ပုံကိုလုံးဝ music video ထဲမှာထည့်သွားလုံးဝ respect လုံးဝမိုက်တယ်ဒီတချင်းထဲမှာလည်းသူရဲ့ brother တွေအကြောင်းကိုလည်းဒီထဲမှာပြောသွားတယ်ပေါ့နော်ဒါရင်ဘတ်ချင်းနီးတဲ့ညီကိုတွေအများကြီးရှိတယ်ပေါ့နော်သူမှာအဲ့မှာ super slime ဆိုတာ slimy ဆိုတဲ့ဒီစကားလုံးကကျွန်တော်ပဲနားကြလွဲသွားတာလားဒီထဲမှာထည့်သုံးထားတာလားဆိုတော့เนาะ super slimy ဆိုတာဒီနားက
ဒါ super slimy လို့ဆိုတာလားမသိဘူးเนาะဒီ super slimy ဆိုတော့ကျွန်တော်တို့ဒီ hip hop လောကအဲမှာဒီလိုတုံးနေကြစကလုံးတွေပေါ့เนาะဒါ border brother တွေအဖွဲ့ဒီလိုသူတို့ရဲ့ border တွေရဲ့တန်ရောစင်ကိုဒါညှိုးပြတဲ့ဒီလိုစလန်းစကလုံးတစ်လုံးပေါ့เนาะ slimy ဆိုတာwe know เนาะဒီထဲမှာဆိုရင်သူ့ရဲ့ရှင်ဘက်ချင်းနီးတဲ့ညီကိုတွေအကုန်ပါတယ်မှာအဖွဲ့လိုက်ရေးဒါပေမဲ့ကျွန်တော်တို့နောက်တစ်ယောက်ကတော့မရှိတော့ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ကြံရှိနေသေးတဲ့ဒီ Yan Pass ရဲ့223ရဲ့ Yan Pass ရဲ့တခြင်းတွေကျွန်တော်တို့အမြဲတမ်းနားထောင်ပြီးသွားမယ် stream သွားမယ်ဆိုကျွန်တော်တို့ကြံရှိတဲ့သူကိုလုံးဝအပြည့်အဝကြီးကျွန်တော်တို့အားပေးသွားမယ်ဗျာဆိုတော့ဆက်ပြီးဖြုတ်ကြမယ် Going to the top Going to the top Around and thought about How to fall alive လောကနော်သူတို့ရဲ့တခြင်းမှာသူတို့ဒီကျွန်တော်လင်းနိုင်ဝင်းဆရာကြီးမှာသွားနားထောင်ကြည့်ရင်သိတယ်သူတို့တခြင်းပုံစံတွေဘယ်လိုဖန်တီးလဲဒီ music ကိုဒီ beat တွေကိုလည်းဘယ်လိုဖန်တီးပြီးသူတို့ဘယ်လိုသူတို့စကလုံးတွေမှာသူတို့ flow တိတ်ပြီးတော့မဖိနိုင်တဲ့နေရာတွေမှာကျွန်တော်တို့သူတို့ရဲ့ဒီတီးထားတဲ့ဒီ beat တွေရဲ့ drum တွေ bass တွေနော် snare တွေနဲ့သုံးပြီးတော့လုံးဝအကြွကြီးဖန်တီးတဲ့လူငယ်ပေါ့နော်စောင်းဝမ်းမိုက်တယ်တော့ music ကအဲ့လိုမျိုး beat နဲ့ကြွတယ်နော်နောက်ဆုံးထွက်ခဲ့တဲ့တချင်း3 day ပဲရှိသေးတယ်နော်တချင်းကထွက်တာ3ရက်ပဲရှိသေးတယ်ဆိုတော့မြန်မြန်လေးနားထောင်ကြလိုက်မယ်နော်မြန်မြန်လေးနားထောင်ပြီးမြန်မြန်လေးအားပေးမယ်ရုပ်ဒါကတော့223ရဲ့ page မှာသွားပြီးနားထောင်လို့ရပါဘောနော်